ထိုင်းနိုင်ငံမှာအထက်လွှတ်တော်အမတ်တွေကိုရွေးချယ်တဲ့လုပ်ငန်းစဉ်ကိုမေလ20ရက်နေ့ကတရားဝင်စတင်ခဲ့တယ်လို့သိရပါဗျ။ဒါဟာဒီမိုကရေစီနီလန်တကျနိုင်ငံရေးပြုပြင်ပြောင်းလဲမှုတွေပြုလုပ်မှုကြီးမန်းထားတဲ့တိုးတက်ပြောင်းလဲရေးဝါဒီအင်အားစုတွေနဲ့ပုံနေမြဲကြားနေမြဲအခြေအနေကိုထိန်းသိမ်းမှုကြိုးပမ်းနေတဲ့ရှေးရိုးသေးဝါဒီတွေအကြားအပြိုင်မှုတစ်ခုဖြစ်လာမှာဖြစ်ပါတယ်။အလားအလာရှိတဲ့ကိုယ်စားလှယ်လောင်းတွေဟာအမတ်200ရှိတဲ့အထက်လွှတ်တော်ရွေးကောက်ပွဲကိုဝင်ရောက်ရှင်မြိုင်မှုမှတ်ပုံတင်ရမယ့်ပထမအဆုံးနေ့မှာနိုင်ငံတော်မှာရှိတဲ့ခရယုံတွေကိုတွားရောက်ခဲ့ပါတယ်။ဥပဒေပြုရေးဆိုင်ရာလုပ်ငန်းတာဝန်တွေအနှင်းထားတဲ့အောက်လွှတ်တော်အမှတ်တွေနဲ့နှိုင်းယှဉ်ရင်အထက်လွှတ်တော်ရဲ့အခွင့်အာဏာအကန့်အသတ်ရှိတော်လဲယမန်နေ့ရွေးကောက်ပွဲမှာလွှတ်တော်အမှတ်တွေအများဆုံးနိုင်ငံရှိခဲ့တဲ့ဒိုးတက်ပြောင်းလဲရေးဝါဒီ Move Forward ရှေ့တို့ချီပါတီအစိုးရတက်မဖွဲ့နိုင်အောင်ဟန်တားနိုင်ခဲ့ပြီး၎င်းရဲ့လုပ်ပိုင်ခွင့်အာဏာကိုထင်ထင်ရှားရှားပြသခဲ့ပါတယ်။စစ်တပ်အစိုးရလက်ထက်မှာအတည်ပြုပြဋ္ဌာန်းခဲ့တဲ့2000ဖွဲ့စည်းပုံခြေခံဥပဒေအရဝန်ကြီးချုပ်ကိုရွေးချယ်တင်မြှောက်ရာတွင်ရွေးကောက်ခံအောက်လွှတ်တော်နဲ့စစ်တပ်အစိုးရခန့်အပ်ထားတဲ့အထက်လွှတ်တော်ရဲ့ပူရဲမဲခွဲဆုံးဖြတ်မှုနဲ့အတည်ပြုရတာဖြစ်ပါတယ်။တိုင်းနိုင်ငံရဲ့ဘရင်စနစ်ကိုပြုပြင်ပြောင်းလဲဖို့ကြိုးပမ်းမယ်လို့ကတိပြုထားတဲ့ Move Forward Party ကိုအထက်လွှတ်တော်အမတ်တွေကစန့်ကျင်ပယ်ချခဲ့ပါတယ်။အထက်လွှတ်တော်အမတ်တွေကိုရွေးချယ်ရမှာခရိုင်အဆင့်ပြည်နယ်အဆင့်နဲ့နိုင်ငံအဆင့်ဟူပြီးအဆင့်30နဲ့မဲပေးမှုတွေပြုလုပ်မှာဖြစ်ကာဇွန်9ရက်ဇွန်16ရက်ဇွန်26ရက်နေ့မှာပြုလုပ်မယ်လို့သိရပါတယ်။သို့တော်ရွေးကောက်ခံအောက်လွှတ်တော်ကဲသို့မဟုတ်ဘဲအထက်လွှတ်တော်အမတ်အဖြစ်ရှောက်ထားသူအချင်းချင်းကမဲပေးရွေးချယ်ရမှာဖြစ်ပါတယ်။အမတ်ဦးရေ200တို့ရှော့ချလိုက်တဲ့အထက်လွှတ်တော်အတွက်တရားရေးပညာရေးပြည်သူ့ကျန်းမာရေးစက်မှုလုပ်ငန်းအမှုပညာအားကစားအသက်ကြီးပိုင်းနဲ့လူနည်းစုအစားရှိတဲ့လူရန်သားအလွာအသီးသီးနဲ့အလုတ်ကင်နေပေ20မှာရွေးချယ်တော်မှာဖြစ်ပါတယ်။ဒီလုပ်ငန်းစဉ်ဟာဒီမိုကရေစီနည်းလမ်းနဲ့ကိုက်ညီခြင်းမရှိတဲ့ကဲ့သို့မလိုအပ်ဘဲရှုပ်ထွေးလွန်းတယ်လို့လည်းဝေဖန်သူတွေကပြောဆိုထားပါတယ်။